အားလုံးပဲမင်္ဂလာပါနော် NPGRA Cartoon Story ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ပြောပြချင်တဲ့ပုံမြင်လေးကတော့ရိုးသားချင်းရဲ့ရလန်းဆိုတဲ့ပုံမြင်လေးကိုပြောပြမှာပဲဖြစ်ပါတယ်ဟိုးရှိတုန်းကတာယာကုန်းလို့ခေါ်တဲ့ရွာကလေးမှာအဖိုးဦးမြတို့မြေးအဖိုးနှစ်ယောက်နေထိုင်တဲ့ကွယ်အဖိုးဦးမြဟာရွာရဲ့အစွန်မှာတရက်ချန်ကြီးတစ်ချန်ကိုပိုင်ဆိုင်ပြီးတရက်တီးတွေကိုရောင်းရင်အသက်မွေးဝမ်းကြောင်းပြရတဲ့သူတယောက်ပေါ့အဖိုးဦးမြရဲ့ရှန်ထဲကတရက်တီးတွေဟာအယမ်းကိုရှုပ်ပြီးရွှေရောင်လိုဝင်းမဲ့နေတာကြောင့်တရွာလုံးကတဘောကြကြတယ်တဲ့အဖိုးဦးမြကလည်းစေတနာကောင်းတော့ကလေးတွေကိုအမြဲတမ်းအလကားကျွေးတတ်တဲ့ဒါပေမဲ့အဖိုးမှာစီကံတစ်ခုရှိတယ်ရှန်ထဲမှာအလေးကျကျွေးနေတဲ့အသီးတွေကိုပဲကောက်စားရပြီးအပင်ပေါ်ကအသီးတွေကိုတော့ခဲနဲ့ပစ်တာခိုးတာမျိုးလုံးဝမလုပ်ရဘူးလို့စီကံထုတ်ထားတဲ့တနေ့မှာတော့အဖိုးဦးမြရဲ့မြေတော်ဆက်တူမောင်ဖြူဟာတရက်ချံဘေးကဖြတ်သွားရင်ရေကြီးပေါ်မှာအရန်ကိုလှပတဲ့တရက်တီးမဲ့ကြီးတစ်လုံးပြုတ်ချနေတာတွေးလိုက်တဲ့အဲ့ဒီအချိန်မှာဘေးပတ်ဝန်းကျင်မှာဘယ်သူမှရှိမနေဘူးတဲ့ကွယ်မောင်ဖြူလည်းအဖိုးကမြေကြီးပေါ်မှာကြွေကြတဲ့တရက်တီးကိုစားလို့ရတယ်လို့ပြောထားတာကြောင့်ကြွေကြနေတဲ့တရက်တီးနာကိုအပြေးအလွှားသွားကောက်တော့တာပေါ့တရက်တီးနာရောက်တဲ့အခါမှာတော့တရက်တီးလေးကိုကောက်လိုက်ပါတဲ့ကွယ်အဲ့ဒီအချိန်မှာတရက်တီးရဲ့အောက်ဘက်မှာရွှေပြားလေးကပ်နေတာကိုမောင်ဖြူတယောက်တတိထားမိသွားတော့တာပေါ့မောင်ဖြူလည်းရွှေရင်းကားပြားလေးကိုအံ့ဩတကြီးနဲ့ကြည့်ရင်ဘာလို့လုံးရမှန်းမသိဖြစ်နေတော့တာပေါ့အဲ့ဒီအချိန်မှာပဲရွှေရင်းကားပြားကိုဘယ်သူမှမသိအောင်ယူလိုက်ရမလားဒါမှမဟုတ်အဖိုးကိုပဲတွားပြောရမလားဆိုပြီးအမျိုးမျိုးတွေ့ဝင်နေပါတော့တယ်မောင်ဖြူလည်းခဏသာစဉ်းစားမိတဲ့နောက်မှာတော့အဖိုးတင်မေးထားတဲ့သူတစ်ပါးဥစ္စာကိုမတရားမယူရဘူးဆိုတဲ့စကားပြန်သတိရသွားပါတော့တယ်ဒါနဲ့ပဲမောင်ဖြူဟာရွှေရင်းကကတ်နေတဲ့တရက်တီးကိုကိုင်းပြီးအဖိုးအိမ်ကိုတန်းပြေးသွားတော့တာပေါ့အဖိုးတားလေရှန်ထဲမှာတရက်တီးကောက်ရင်ဒီရွှေတင်းကားလေးပါနေလို့အဲ့ဒါအဖိုးကိုလာပေးတာမောင်ဖြူလည်းရွှေရင်းကားပြကတ်နေတဲ့တရက်တီးကိုအဖိုးဦးမြရှိပေးလိုက်တော့တာပေါ့တကယ်တော့ဒါကငါမြေရဲ့ရိုးသားမှုကိုအဖိုးကစမ်းသပ်လိုက်တာပါကွယ်ဒီရွှေရင်းကားကိုအဖိုးကိုယ်တိုင်အတိမှာကတ်ထားတာမြေရဲ့အစားကလေးတွေကယူသွားကြပေမဲ့ငါမြေကတော့အဖိုးစီပြန်လာပေးတယ်နော်ကဲဒီတင်းကားကိုတားပဲယူလိုက်ဟုတ်ပြီလားဒါကတားရရိုးသားမှုအတွက်ရတဲ့ဆုလက်ပဲရော့အဖိုးဦးမြလည်းညီးဖြစ်သူရဲ့လောက်ရက်ကိုတဘောကျစွာပြုံးရင်ရွှေတင်းကားပြပါတဲ့တရက်တီးကိုမောင်ဖြူလေးစီပြန်ပေးလိုက်တော့တာပေါ့ကွယ်အဲ့ဒီနေ့အဲ့ဒီချိန်ကစားပြီးမောင်ဖြူဟာရွာမှာရိုးသားတဲ့မောင်ဖြူရဲ့လို့နာမည်ကြီးသွားပါတော့တယ်ကလေးတွေအားလုံးဟာလည်းမောင်ဖြူကိုအတူယူပြီးသူတစ်ပါးပစ္စည်းကိုမတရားမယူတော့ပဲရိုးသားနေထိုင်သွားကြပါတော့တယ်ဒီပုံမြင်လေးကနေပေးချင်တဲ့တင်ငန်းစာကတော့ကိုကျင်တရားကောင်းဖို့ရဲ့မတရားတဲ့ပစ္စည်းအပေါ်လောဘမကြီးဖို့ရဲ့နဲ့ရိုးသားခြင်းဟာလူတကာရဲ့ယုံကြည်မှုကိုရရှိနိုင်တယ်ဆိုတာကိုတင်ငန်းစာပေးရှင်တာပါကွယ်နောက်လဲဒီလိုဘုဒ္ဓတာရမယ်ပုံမြင်ကောင်းလေးတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် channel လေးကို like and subscribe လေးလုပ်ပေးထားပါဦးနော်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်တာယာပျော်ရွှင်တဲ့နေ့ရက်လေးပိုင်ဆိုင်နိုင်ကြပါစေနော်